ကျုပ်တို့လေဘာမှပြောမထားဘူးထွက်လာတဲ့တခြင်းကမဇမင်းသားလေးကိုသိန်းစုံသိန်းစုံလူလားမှာအခုတော့ဇမင်းသားလေးဝမ်မူဟာဆိုဦးတော့ကွာဟာဟာတခြင်းเนี่ยရေးတဲ့ပါလေဟာဒါပေမဲ့လို့ဟိုမင်းတို့ကနောက်ကလိုက်လိုက်အတူယူလို့မရေးတော့လားတကယ်တော့ဆိုငါအလွမ်းဝတ္ထုတွေဆိုတားကြီးအင်းတနေ့ကကလေးမလေးတယောက်ပဲကျွန်တော်စာလေးတစ်ချောင်းနဲ့ရေးပြီးအဖတ်ခိုင်းလိုက်တာဟုတ်ကဲ့ကလေးမလေးကျွန်တော်ရေ
တော့မားလည်းရေးချာရတယ်ဟုတ်ကဲ့တို့ကောင်းမလေးနေအမေသေးပြီလို့ရေးငိုးတာဝါတော့ကိုချော့ယူလဲရတယ်ဟာမင်းဟုတ်ကိုဝမွေးရာကျွန်တော်မြင်ဘူးတဲ့မင်းသားတွေအများကြီးပါပြီးတော့ခမရနှစ်တိုင်းမှာလည်းလှလှပပလေးပြန်တယ်အခုကဘကွက်ကြီးနဲ့ဘလို့ဖြစ်တာတော့ကျုပ်ကခုခေမိတ်ကလေးနဲ့မင်းသားသဘောမကျလို့ဟုတ်ကဲ့ရှင်မင်းသားအတိုင်ထွက်လာဒါကြောင့်မင်းသားကအမှန်တကယ်ဒီလက်ထောင်တွေရောပခုံးထောင်တွေရောမရှိဘူးအမှန်တကယ်ရှင်ခေကိုသဘောကျလို့ရှင်တော်ကအတိုင်မဝတ်တာအလိုလားအလိုအလိုကဲတော့သူရှင်လို့မဝတ်တာဆိုတော့ခမည်းကိုယ်တည်းကရှင်လို့လုံးတက်မှဖြစ်မှာယောက်ကရှင်အပြောတခြားလုံးတခြားမတုံးနဲ့လေရှင်မင်းသားတွေမျက်နှိုးတာကျုပ်ရှင်မင်းသားတွေရဲ့နေရာကနေကျုပ်အသိနာတာတခုရှိတယ်ဘယ်ရတော့ကိုကေကမင်းသမီးတော်တော်များများကရှေ့တုန်းကမင်းသားတွေရဲ့တခြင်းကိုယူဆိုနေပြီဗျခုခေမင်းသမီးတွေကရှေ့မင်းသားတခြင်းယူဆိုတာမင်္ဂလာဦးအောင်မောင်ရဲ့တခြင်းကိုယူဆိုကုန်ပြီမပြောတာကအတန်နဲ့တခြင်းကတော့မင်းသားတခြင်းဘယ်ရလဲဒါပေမဲ့လို့မင်းသမီးတွေယူဆိုတော့မင်းသမီးဖြစ်ကုန်ပြီဘယ်တခြင်းတော့ဟောဟိုမင်းသားမင်္ဂလာဦးအောင်မောင်ဆိုခဲ့တဲ့တခြင်းကအောင်ပါစေတဲ့ရှင်းမှုရှင်းမင်းသားကြီးဆိုခဲ့တာဒါမူရင်းတော့အောင်ပါစေဆိုတော့ချွေအာရိတာငောလိုက်သာတွေ့မြစ်တာဝေးချစ်တာဝေးမြစ်တာဝေးတန်တရှိသာရရွယ်မာရပါစေအောင်ပါစေဆိုတော့ချွေအာရိတာငောလိုက်သာတွေ့မြစ်တာဝေးချစ်တာဝေးမြစ်တာဝေးနောက်ကနမကြီးချင်းမကြတဲ့အချိန်ဖြစ်နေကြတယ်ဗျ။အာအာအဇောရှေးတုံးကရှေးတုံးကဟုတ်ကဲ့ကတော့ဘလူကဓမ္မဘလူကတော့ရှေးတုံးကကာနိကဟန်လေးဟုတ်ကဲ့ခင်ဗျကြည့်ကြည့်ကျွန်တော်တို့ကဘလူတီးပြရမလဲယူယူဝလက်ကလေးနဲ့ဟောဟုတ်ကဲ့ဝလက်ကလေးပဲကြားလိုက်ရှိတော့ကရှိတော့ကမောမခဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရှိတော့ကမောမခမဲတော့ရှိတော့ကခေပြိုင်ဆိုတော့ခါကျတော့တယောက်နဲ့တယောက်မတူအောင်စတန်လေးတွေထွန်းတော်ကဟုတ်ကဲ့ခင်ဗျနောက်ပြီးတော့ဟိုကျုပ်ကလည်းအဲ့ဒီမင်းသားတွေနီးတူဟုတ်ကဲ့ဒီခေမှာကျုပ်ကစတန်ထွန်းကဘယ်လိုကမှာတော့တောင်းအကကတောင်းအကတောင်းအကတချို့ဆိုလို့ရှိရင်လင်ပန်းငွေလင်လင်မစိန်မငွေများအဲရှိတော့ကလင်မမင်းသမီးဟောမြတ်ချေချင်းတော်ငွေများဒါရှိတော့ဟောရွှေလိုက်ပြမအေးကြီးဟုတ်ကဲ့ဒါမင်းသမီးတွေထဲမှာသူကစတန်ထွန်ပြီးတော့ကခဲ့တဲ့မင်းသမီးတွေဟုတ်တယ်ဟုတ်တယ်မင်းသားတွေဟုတ်ကဲ့အဲ့တော့
ခါကျတော့ကျွန်တော်ကလည်းဘယ်မင်းသားဘယ်မင်းသမီးနဲ့မှမတူအောင်လို့ဟုတ်ကဲ့ကျွန်တော်ကတောင်းအကလေးတောင်းအကတောင်းအကလေးပါဟုတ်ကဲ့ကျွန်တော်တော့ဘယ်လိုတီးပြရမလို့အောင်းမဇေဒိုးစင်မယွင်းဘူးမင်းသားအော်ကြိုက်ပဲဒိုးစင်လည်းကတ်တယ်အလိုကြီးလားအလိုအလိုတောင်းအကလေးကအရှင်းတော့ထပ်လို့လိုက်တယ်တောင်းအက ဆူချာကြပါဦးခင်ဗျာ900ဖြည့်ဖြည့်1000ဖြည့်ဖြည့်2000ဖြည့်3000ဖြည့်ဖြည့်တန်းနိုင်တော့ကလေးဆူချပါဦးခင်ဗျာအားလုံးနဲ့900ဟုတ်ပြီတောင်းအကလေးဟုတ်ကဲ့ကျွန်တော်တောင်းနေတာပဲ ငါတော့ရှာရှာတောင်းချာချာအားလုံးနဲ့တန်တန်တော့ကလေးဆူချာချာပါဘုခင်ဗျာအဲ့ဒါငကြီးကြနေတာခတတော့ခွဲကြတယ်ပဲကျုပ်ကအဟုတ်မှတ်လို့ရကောင်းကောင်းတီးပေးနေတာအဲ့တော့ရှေးလုံးကဆိုလို့ရှိရင်မြတ်ချေချင်းဒေါငွေမြိုင်ဟုတ်ကဲ့ကြည့်ဘူးလားမြတ်ချေချင်းဒေါငွေမြိုင်ကဟိုဘာလို့မြတ်ချေချင်းဒေါငွေမြိုင်လို့တော်တော်ဆိုသူ့ခြေတော့မှာမြတ်ချေချင်းကြီးတွေပါတယ်ဆိုတာကိုပရိသတ်သိအောင်ကြပြတ
ญาติเจนทองงวยเนี่ยอ่าอะไรบาลุดาโดฮะอะไรบาลุดาโดตู้ฉิดออกมาญาติเจนบาดาโหลลุติหยอมญาลุติญาเฮาดาเวกะลีดองอั้นตัวเลยกว่าเนาะ ดมิชิดามากันตั้วเนี่ยคู่มาจောက်เลยเนาะไอ้တော့โกเต็งหน่อยเอ้บาเด้อเปียโกเต็งหน่อยเอ้ย่อบาลูกเมียนมอกีตาเมียนโนจาเดปริศาญีตัวฮะเคเทพอญุจนมาวานมอกันเนี่ยพี่တော့อตันเปียงตัวบาล่ะเซียงเมนตันเซียงเมนตันเซียงเมนตันเคเทพอญุจนมาวานมอกันเนี่ยพี่တော့ เชียงเนี่ยพอรู้มั้ยเปียอ๋อเบบี้ยินสู่มาတော့ဟုတ်လားကြိုတင်ဆိုင်အောင်မင်းကြီးဆိုခဲ့တယ်ဖဲရတော့ဖေးဖေးဖို့ဖေးဖေးဖို့ကြားဘူးလားစိုးကြည့်လိုက်နောက်ကလိုက်ပေးမယ်အကျွမ်းနေရခဏလေးခဏလေးဒါလေးအရေးကြီးတယ်ဟောဒါကြတော့မြင်မအောင်မြင်လုံးဝကျေးဇူးတင်ပါတယ်လို့နော်အခုကြီးအစားပေးနင့်ဘော်တသိန်းခေါ်ခဲ့ကျေးဇူးတင်ပါတယ်ဟိုဖေးဖေးဖို့နော်ဟုတ်ကဲ့လို့သာအကျွမ်းနေရ ကဲဟုတ်ကဲမကိုက်သေးလို့ကိုက်သွားအောင်ခေါင်းလေးလှုပ်လိုက်တာကိုက်ဖြစ်စမ်းအဲဟိုအဲ့ဒါရှိလုံကမူရှိမအဲ့ဒါမိလေးတို့ရှိလုံကဘာပါယူတို့တဲ့ခေကအဲလှုပ်လိုက်မမမပါလာတာတရွတ်တယ်လက်ထက်ရောက်တော့နှစ်ရွတ်ဗျာမကလေးနဲ့လည်းဖတ်တတ်မှာလားဟာနင်ဟာတခါတလေကလေးတွေကလူကြီးတွေထားသွတ်တယ်ဗျာ ဆွမ်းနာကတော့တာကဘုသူ့အကတော့အာဒါကခရိတ်ဥပုသေဟောဟုတ်ပြီဟုတ်ပြီနော်အဲ့တော့ရှေ့ပိုင်ရှိတယ်ရှေ့တုံးကကြတော့ကျတို့မင်းသားတွေမင်းသမီးတွေကဒါတော့ဖွံ့ဖြိုးတိုးတက်တဲ့ခင်မဟုတ်ဘူးရဟုတ်ကဲ့အဲ့တော့ဇက်စရာကလည်းရှေ့တုံးကချမ်းသာလို့ထောင်တာမဟုတ်ဘူးဝါသနာကြီးလို့ကိုထောင်ရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နုံနုံချာချာဇက်စရာဆိုတော့မင်းသားတွေကဝတ်စားအပြည့်စုံ
Galena
ลุยโยอ่ะเอ้เตยปอกดอเลยอีเด้โหขะเมียยอกาผิดเลยสู้ซีก้านี่บาลิไม่ตั้วพูล่ะซีก้าตั้วมาดิโอเคซีเสียก็เซนนะลงไปไล่ปาดิเซนนะลงตอกปี้ยอกาเปี่ยวนี้อ๋ออะลุล่ะโอเคซีเสียบาดิโดเปียบะลุบะลุตั้วมาดอปรมาตะลงอ่ะไอ้เปียวนี่ลงตอกอย่างนี้เด้ปรมาตะลงไอ้เปียวนี่ลงตอกมาตะลงอ่ะฮอดุริยาตะลงอ่ะมโนกินตอกเด้ เนี่ยเบี้ยจริงตอกมาเนาะครับเนี่ยมาตอกอะไรโยคะมาเปี่ยวเตยอ๋ออะลุยตุ๊จะซี้จ๋าละซี้จ้องเนี่ยจะจุ๊ดไม่จวนมูเปียเดเตยตัวเนเนบะบะไล่ซ่าตัดตัวเนเนบะบะตัดติเลยตะเกะตะเกะติเลยไอ้เราจุ๊ดเมี้ยจิมั้ยเปียฮะโหจุ๊ดจ้างมูน่ะบะละมีตวนน่อมีตวนมั้ยเปียโหบ้ามีตวนสุดะซี้สิล่ะบ่มีเด้อบ้ามีตวนสิเด้ลิบ้ามีตวนโหซี้น่ะเมียกูบ้ามีตวนฮอดเดอะละจังยัวซ่าจุ๊ดแต่บ่ฮู้ตุ๊ดาจว
ni dong wela dah, mau wela biasa dah. Ayo jodoh, ho ho siapa jauh lah baru. Biaro. Ho takkan nak sakri sana. Ah, dara sakri mah gua biasa. Oh, dara sakri. Nau siapa dia jauh siapa baru. Baru. Aku dah bela sana. Aku dah bela bah. Aku dah bela, aku dah bela. Aku dah bela ni, aku dah bela dia. Ha, jauh jauh. Asyik ya, mati bulu. Kacau tu si dah bela ngah, mih ada dah bahasi tu. Dah bahagong naru mih ada dia tu. Sendu yuma sendiri tu busu, pihu wine ni dia baru. Oh, pihu wine ni ya, najis si. Ah, najis si. Okay. Najis ni tu dia si si dia ni baru baru. Trust bah. Trust bah. Ah, belu kui lah, aja lah. Ah, bela lolo ni gua najis ni, lego aku eli ni si mah. Lego aku eli ni ya, najis si. Just baca doa doa, buat sesulap baru mah baru kau English ali. Aduh, alengon aku eli ni ha, anak jenis apa? Ada. Aduh, jenama cina. Kalau dia udah sulum ya lo, sulum eli suya orang lu. Okay. Naga anak jenis ni kalai sama. Baik. Anak jenis ni kalai sama. Pele anak jenis no, sulur lu ba. Oh, yang awe alengon aku eli bala. Mau buli, kami apa rasili dah asuroli. Oh, yang lain biar tu, lekong aku eli barah, najisin su. Tahu, najisin lek korang sama. Najisin di lek biar dia asuh tu, naga. Madu. Mai. Ya, ada siapa yang ada? Ya. Mena. Kami asuh tu, naga bambu biru sendiri melu, pasu tu yar. Kau mila jangan mai. Aje no. Sebuah galim sejuta ya ya yang si si si. Sebuah galim Let me not enjoy ya. Chokin in ma kui amaya pepe blue people. Poachi saachi mata nai lo sangjan wai si tamalai ti gore. Cho. มากระเดาบุมากระเดาบาร์เดย์ดูมากระเดาบุอสูรอมากระเจนโจ๊กเบลนะจิมาโจ๊กเอ็กลิมาโจ๊กมาจีราจ้าบีเอฮัลโหลโจ๊กอะไรตระกูลทามีเดฮัลโหลอันนู้นเป็นยังไงมาจิ้งยิ้มโจ๊กมาเบลอะไรบอกตัวอะไรโดอันนู้นก็อุ้งเงินสูรอเลยอันนู้นนั่นยัยย้อนเดียฮัลโหลโอ้แต่เนี่ยวารุณีบีอาตัวโอ้พยายามจะเชื่อมาจิ้งอุ้งเส้นเลยมาคล้องลมันโอ้จิ้งอุ้งเส้นเลยลูกชายวามุยเดมาเลยไอ้มาเลดมามาดาวตัวเขาดัดตัวดูเสียงเขาจิ้งอุ
လေးလုတ်ပေးလေရဟုတ်ကဲ့ဟုတ်ကဲ့အဲဒီလာတဲ့ကြတော့ငါကပွဲရလဲမအားပါဘူးဆိုမှ तू ကတစောင်းလေးလုတ်ပေးစမ်းမာတဲ့ငါပြောတယ်တစောင်းလေးဟုတ်ကဲ့အေးအာလားငါလဲမအားလို့တစောင်းလုံးမပေးမိတစောင်းလုံးမပေးလို့တယ်ငါ့ကိုစိတ်ဆိုးနေတာဟုတ်လားမရဲ့အေးဒီပွဲပြန်ကြမှာငါကြားချပြီးတစောင်းလုတ်ပေးပါမယ်အေးဇရက်တစောင်းပြောပါဇရက်ဇရက်တို့တစောင်းတို့ဆောက်လုတ်ပြီးတော့လူချင်းနေလို့ပြောမဆကားငါတိတယ်နင်းမဖြီးနဲ့မဆကားငါတိတယ်ရှင်းအောင်ပြောမှာပေါ့